ကောဇာတက္ကရေ1322ခုနှစ်အတော်လာပြီကျော်3ရက်2021ခုနှစ်နှစ်ဆန်းတည့်ရဲ့ဇန်နဝါရီလတည့်ရက်တောက်ကြနေရန်ကုန်မြို့ရှုတိုင်းဆေးယုံ SSC မိသားစုဤကိုချိန်မြောက် New Dhamma Pusa, Dea Ludo Mingla Kana Nai Hoja Ado Pawata Deta, Sinyema, John Dea Dinado Tigni Natown Nasset, Yinni Gong Songlu Natown Nasset Kuni Satin Yoshide Neugala နိုင်ငံတကာနှစ်တစ်ကူနှစ်ဦးကာလအခါသမယဖြစ်ပါတယ်မြန်မာတက္ကရေ1982ခုနှစ်ကတော့နှစ်တစ်ကူကိုလိုသေးတယ်နိုင်ငံတကာနှစ်တစ်ကူကတော့ဒီနှစ်နှစ်တစ်ကူတဲ့နေ့လို့တနှစ်ပြီးတနှစ်အဟောင်းတွေကိုကျော်လွန်ပြီးတော့အသက်ကိုရောက်ရောက်လာတာဟာ ထူးမခြားနာဆိုတာလိုပဲကျုံတွေ့နေကြတာနှစ်တင်မဟုတ်ပါဘူးစဉ်းစားမယ်ဆိုရင်နေ့လည်းပဲဒီတိုင်းပဲကုန်းနေတာပါပဲလားတွေလည်းကုန်းနေတာပါပဲတနည်းအားဖြင့်သာဝရပြောင်းလဲနေတဲ့လောကကြီးရဲ့အသွင်တရံကိုကြည့်လိုက်မယ်ဆိုရင် အသက်ရှူခြင်းအသက်ရှိုက်ထုတ်ခြင်းထက်လေဝင်းနေအတွက်မှာတယ်ပဲပြောင်းလဲနေတဲ့သဘောတရားတွေကိုစဉ်းစားလို့ရပါတယ်နော်အဲ့ဒီနည်းနဲ့ပြောင်းလဲနေတဲ့သဘောတရားတွေကိုစဉ်းစားဖို့မြတ်စွာဘုရားကလူတိုင်းအတွက်လူတိုင်းဆိုဒီမှာအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ် လူဝကြောင့်ပဲဖြစ်ဖြစ်ရှင်ယဟန်ပဲဖြစ်ဖြစ်အလုံးဘေဘုတ်ကိုပဲဖြစ်ဖြစ်တသက်တာလုံးစဉ်းစားရမယ်အချက်၅ချက်ကိုဟောထားတာကိုဒီကနေ့နိုင်မှတ်သားကြရအောင်အဗ္ဗဓမ္မယူရှင်းတဲ့အချက်ပင်ဖြစ်တော်လည်းပဲစဉ်းစားမိဖြစ်ဖို့ကြတော့အဗ္ဗဓမ္မခဲနေဒီအတွက်ကိုအချိန်မပေးနိုင်ကြဘူး တခြားကိစ္စတွေနဲ့အချိန်ပေးနေရတော့ဒီစင်ညာမဲ့အချက်၅ချက်ကိုအချိန်မပေးနိုင်ကြဘူးခုနှစ်ထောင်၂၀တခုနှစ်မှာတော့ဒါကိုအချိန်ပေးဖို့ကြိုးစားကြရမှာဖြစ်တယ်ဘယ်တော့မှမကြုံဘူးတဲ့၂၀၂၀ပြည့်နှစ်ကုန်းကသွားရောဆွေရင်ထိတ်လန့်တုန်လုံးမှုတွေနဲ့ပျော်ရွှင်စရာမကောင်းတဲ့ နှစ်ကြီးတစ်နှစ်ကိုဖြတ်ကျော်ကလေးရပြီ။ကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေအချိန်ဆိုတာတော့ကျော်လွန်သွားမှာပဲဖြစ်တယ်။မကောင်းတဲ့အချိန်နဲ့ကျော်လွန်တာပဲကောင်းတဲ့အချိန်နေလဲကျော်လွန်တာပဲ။ပျော်စရာကောင်းတဲ့အချိန်ကလည်းကုန်သွားမှာပဲ။စိတ်ပျက်စရာကောင်းတဲ့အချိန်ကလည်းကုန်သွားမှာပဲ။အဲ့တော့ပျော်ရွှင်ခြင်းစိတ်ပျက်ခြင်းဆိုတဲ့ကြားမှာတန်ဖိုးရှိရှိကျော်လွန်မှုအတွက်
င်လို့လဲจินน่ะอายะมณีเวเนี่ยสิทธิ์เสียก้าวเนี่ยเฉยสุบิ๊ดแล้วสิทธิ์ไม่ณีเวเนี่ยเบ้เฉยเว้ผิดๆปล่อยเสียก้าวเนี่ยเฉยเว้ผิดๆสิทธิ์เสียก้าวเนี่ยเฉยเว้ผิดๆอํามันเตียะโหตีชิบิ๊ดแล้วโดดเตื้อจ่อဖြတ်มั้ยลูกยัสสะพยาขอได้ที่ตုတ်ตันเลยอ่ะนายมาตาจิเนาะยัสสะพยา3เนสกะลงอ่ะอเบญณပစ္စဝိကိတ္တပါဆိုတဲ့စကားလုံးအောင်သုံးတာအဘိနာဆိုတာအမြဲမပြတ်ဘဝတသက်တာမှာနေ့စဉ်စဉ်းစားမိဖို့ပစ္စဝိကိတ္တပါဆိုတာတတိနဲ့ဉာဏ်နဲ့
အမှန်ကန်သိအောင်ဆင်ញင်သုံးသတ္တကိုဆိုလိုရပေါ့ပฏิအဝိခိတပါဉာဏ်နဲ့ကြည့်ရမယ်အမှန်သိနေအောင်အသိဉာဏ်နဲ့အချင်းချင်းထပ်ထပ်ကြည့်ရှုသုံးသတ်ပါလို့ဆင်ញင်သုံးသတ်ဖို့တအားလိုအပ်တယ်ပေါ့ဘောရမှာအမှတ်တမဲ့ကြော်ဖြတ်မသွားကြပဲနဲ့အချင်းချင်းမှန်ကိုသိရအောင်ဆင်ញင်သုံးသက်တယ်ဆင်ញင်သုံးသက်မှုလို့မြတ်မပြန်တဲ့ပစ္စဝိခိတပါပฏิအဝိခိတပါပฏิဆိုတာအကျဉ်းချင်းအထက်ထက်အဝိခိတပါဆိုအသိဉာဏ်နဲ့ဆင်ញင်သုံးသက်ပါထပ်တလဲလဲစဉ်းစားပါလို့ပြောထပ်တလဲလဲစဉ်းစားရမယ့်အချက်၅ချက်2021ခုနှစ်မှာစိပြည့်စရာတွေမပြီးသေးတယ်2000နှစ်ဦးကာလရောက်လာတော့လဲပဲပျော်ရွှင်စွာ Happy New Year လို့မဆိုနိုင်ရတဲ့နှစ်ကာလကြီးတည်းမှာအမှန်သိတဲ့နှစ်သက်ကာလအဖြစ်ပြောင်းလဲထားဖို့ပေါ့ Happy မဖြစ်တော့လဲပဲအမှန်သိတဲ့တန်ဖိုးရှိတဲ့နှစ်သက်တစ်ခုဖြစ်အောင်ဒီအချက်၅ချက်ကိုဆင်ញင်သုံးသပ်ဒီအချက်၅ချက်ကဗုဒ္ဓဘာသာယူရှင်းတယ်။ဆင်ញင်သုံးသပ်လို့ရှိရင်လည်းအကျိုးမဲ့မဟုတ်ဘူး။အချိုးထူးတွေဒါကိုဆင်ញင်တိုင်းဆင်ញင်တိုင်းရရှိလာမယ်အကျိုးချေစုတွေရှိတယ်။နောက်ဆုံးမှာဘုရားဗုဒ္ဓဝင်သူတော်စင်တို့အခါအားလျော်စွာရိတ်သာသွားပြီးတရားထုတ်ကြတဲ့ဝိပဿနာတရားဆိုတာလည်းပဲဒီထဲမှာပါသွားတာဖြစ်တယ်။ဒါကြောင့်မို့ဒီအချက်တွေကိုတော့အိမ်မှာနေနေဘယ်ချိန်မှာပဲနေနေအားတဲ့ချိန်တိုင်းဘဝတသက်တာလုံးစင်စင်မပြတ်ဆင်ញင်သုံးသက်ပါလို့ရသော်ရရဲ့စကားတော်လေးအပြည့်စုံကိုပါဠိဘာသာနဲ့ပြောပြီးတော့မြတ်မပြန်ကြည့်ပင်စီမဏိဘိက္ခုယဌာနနိယဟန်တို့ဒီအချက်၅ချက်အကြောင်းအရာ၅မျိုးဌာနအကြောင်းအရာ၅မျိုးတွေကိုအဘိနံပစ္စဝခိတ္တပါဏိဘဝတသက်တာမှာအမြဲမပြတ်ဆင်ញင်သုံးသပ်ကြပါတဲ့သုံးသပ်ရမယ့်အချက်၅ချက်ရှိတယ်ဘယ်သူတွေသုံးသပ်ရမှာလဲအဋ္ဌိယဝါပုရိသေနဝါအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဂဟထေနဝါပပ္ပစီတေနဝါလူဝကြောင့်ပဲဖြစ်ဖြစ်ယဟန်တန်ကပဲဖြစ်ဖြစ်အတည်းဝမကြံဘူးအမျိုးသားအမျိုးသမီးယဟန်ရှင်လူပြည်သူမဆိုစင်ဆက်မပြတ်ဆင်ញင်သုံးသက်ထိုက်တဲ့အချက်၅ချက်ရှိတယ်တဲ့မြတ်စွာဘုရားတရားလေးနဲ့စပြီးတော့ပြောနောက်ဟာတွေကြတော့ရှင်းရှင်းလေးပဲစဉ်းစားကြအောင်နံပါတ်၁စဉ်းစားရမှာတော့ဆရာဓမ္မောမိဆရာအနာတိတောဆရာဓမ္မောဆိုတာဓမ္မဆိုတာသဘာဝကိုပြောတာကိုယ်ကိုယ်ကိုရှင်းញရမှာငါမှာဥချင်းသဘာဝရှိနေတယ်ငါအိုရမယ်အိုတတ်တဲ့သဘောငါမှာရှိနေတယ်ဒါကိုဆင်ញင်သောတာမှာငါတနေ့ပြီးတနေ့ငါဟာနုပြူလာမှာမဟုတ်ဘူးတနေ့ပြီးတနေ့အိုမင်းသွားမှာဖြစ်တယ်ဆရာဆိုတာရှင်းကျက်သွားတာပြောတာဝေယောဟာနိအရွယ်ကြီးကျသွားတာအရွယ်ကြီးကျတာမျက်စိလဲယောလာတယ်နားလဲယောလာတယ်အင်းအားတွေလဲယောလာတယ်ဒါကိုပြောတာအချိန်ပိုင်းအားလျော်စွာလူတွေနှစ်သက်ကူရင်ပြောသွားကြတယ်ပြောစရာလို့အောင်းမေ့နေမဟုတ်ဘူးမနစ်တုန်းကအင်းအားတွေဒီနှစ်မှမရှိတော့ယော့သွားပြီလို့ဆိုလို့ဒီဂရီတွေစွမ်းရည်တွေတတ္တိတွေအသက်ရွယ်နဲ့မြယောကြလာတယ်ရောငယ်ရင်းအချိန်ကတော့တိုးတက်နေတယ်လို့တို့ထင်တာပေါ့
ဘာနဲ့ဥပမာတူတော့ဆိုရင်ပန်းပွင့်လေးတစ်ပွင့်ဟာအဖူးလေးကစလာတယ်အဖူးလေးကနေပြီးတော့ရှင်းလာပြီးတော့ပွင့်လာတယ်ပွင့်လာပြီးတဲ့နောက်ဒီပန်းလေးဟာခိတ္တခဏမြလန်းဆန်းနေအောင်မလန်းဆန်းပြီးသိပ္ပကြဦးနွမ်းသွားတယ်နွမ်းတာကဒါကနေနောက်ကျွေးဖို့ပဲရှိတော့တယ်ပြန်ပြီးတော့အဖူးဖြစ်မှာမဟုတ်တော့ဘူးပြန်ပြီးတော့လန်းဆန်းမှာမဟုတ်တော့ဘူးဖူးပွင့်နွမ်းကြွေဒါပန်းတဘာဝအဲ့ဒါလည်းပဲငါတို့လည်းလူ့ဘဝရလာတာဖူးလာတာပြီးရင်အရွယ်လေးရောက်လာတော့ပွင့်လာပြီပွင့်လာပြီးတဲ့အခါရင့်လာတယ်ရင့်လာပြီးတော့နွမ်းလာတယ်အသက်ရကြီးလာတယ်ဆိုတော့နွမ်းလာတာပဲနွမ်းလာပြီးတော့ကြွေမှာပဲထီလန်းကြောင်းကြီးကိုဘယ်သူမှခုံပြန်ကြော်လွှားလို့မရဘူး။ဒါကြောင့်မို့ဒါကိုစင်ရင်သုံးသက်ပါ။စရဒမောရှင်းရောဥမင်းရင်သဘောရှိနေတယ်။ငါမှဒီသဘောဝါကြီးဟာငါကြော်လွှားလို့မရဘူး။စရံအနတ္တိတောဒီသဘောဝါကြီးကိုငါကြော်လွှားခြင်းလို့မရဘူး။ထီလန်းကြောင်းကြီးအတိုင်းပဲငါ။သွားနေမှာပဲလို့ဒါကိုစင်စစ်မပြတ်ရှင်ရင်သုံးသက်ပေးပါဒီလိုရှင်ရင်သုံးသက်ခြင်းဖြင့်ဘာအကျိုးမှမရဘူးမဟုတ်အသိဉာဏ်နဲ့ရှင်ရင်သုံးသက်လို့ရှိရင်တမန်ပုဂ္ဂိုလ်တွေကတော့စဉ်းစားလိုက်ဓာရီတွေးနေစိတ်ပြည့်စရာကြီးလို့တွေးကောင်းတွေးလိုက်မယ်စိတ်ပြည့်တဲ့အနေထားမျိုးမဟုတ်ဘူးအမှန်ကိုသိအောင်ရှင်ရင်သုံးသက်ခြင်းဖြင့်ဘလို့အကျိုးရနိုင်တော့ဆိုတာမြတ်စွာဘုရားဟောထားတယ်လူတွေမှာငယ်ရွယ်တဲ့ပုဂ္ဂိုလ်တွေမှာနုပြုမှုစွာရှိတယ်အဲ့ဒီနုပြုမှုကျမ်းမာတဲ့တန်ဆွမ်းနဲ့ဆိုပြီးတော့နုပြုမှုပိုကျမ်းမာအောင်ပိုပြီးတော့တန်ဆွမ်းအောင်ဆိုတော့နုပြုမှုလေးရှိနေတဲ့အချိန်မှာသွားနိုင်တယ်လမ်းနိုင်တယ်စားနိုင်တယ်ဆိုတော့အနေထားလေးပေါ်မှာตาရမှုဖြစ်ပြီးတဲ့ကမ္ဘာရှင်မှုမှုတွေဖြစ်လာတယ်ရှင်မှုလားတရရှင်မှုတယ်ဆိုတာစဉ်းစားကြည့်မယ်ဆိုရင်ရှင်မှုတယ်ဆိုတာပြောတာတော့ကိုအင်အားကောင်းလောင်လှုပ်တယ်လေးချင်းနေဟောလေးချင်းနေခုခေတ်ဆိုရင်တော့ဂျင်ကစားရပေါ့နော်အမျိုးတွေလှုပ်တာပေါ့ကြွသားတွေကောင်းလာအောင်မားလာအောင်ဆိုပြီးတော့လူတွေမှာအသက်ရွယ်ငယ်သေးတဲ့အခါမှာကိုယ်ခန္ဓာကိုယ်လှအောင်ပအောင်တိုးတက်လာအောင်ဆိုပြီးတော့အစာအစာတွေစားကြတယ်အစီတွေခြားကြတယ်မျိုးစုံစူးစမ်းကြတယ်အစူးစမ်းမှုရဲ့ရည်ရွယ်ချက်ကဘာလဲကိုယ်ကိုစဉ်းရင်သုံးသပ်မှာဘာလောက်တာတွေလောက်တယ်လဲလှခြင်းနဲ့ပခြင်းနဲ့နော်ဘဝမှာအောင်မြင်ကြောကြားခြင်းနဲ့ဆိုရွေးချက်တွေနဲ့လောက်ကြတယ်သို့တော့အဲ့ဒီရွေးချက်တွေဟာနောက်ဆုံးမှရလာလို့ဆိုမရအဲ့ဒီရွေးချက်တွေကိုဘာပြောတော့ဆိုရှုပ္ပနာမထလို့ခေါ်တယ်ခန္ဓာကိုယ်နုပြိုနေတဲ့အချိန်လေးပေါ်မှာနုပြုခြင်းနဲ့ရှင်မှုမှုနဲ့ခန္ဓာကိုယ်အတွက်စူးစမ်းအထုတ်တယ်အဲ့ဒီစူးစမ်းအထုတ်ခြင်းဖြင့်စူးစမ်းအထုတ်ရင်ဘာတွေလုံးမိတတ်တော့ဆိုရင်ဘောထာတွေလုံးမိတတ်တယ်မကောင်းမှုအကုသိုလ်တွေဝင်လာတယ်လို့ဆိုနောက်ဆုံးဘာမှမလုပ်တော့မှပဲခန္ဓာကိုယ်ပေါ်မှာตายမှုဆိုတာမကောင်းမှုအကုသိုလ်တစ်ခုပဲလေကိုယ်ကိုတွေ့တာမှုတွေဟာတွေလည်းပဲမကောင်းမှုအဟုသူတွေပဲအဲ့တော့ကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်ဆိုတဲ့အလုပ်တွေကိုလုံးမိထက်သွားတယ်တဲ့အခုလို့ဆင်ញင်သုံးသက်ခြင်းအားဖြင့်အရွယ်ပေါ်မှာရှင်မှုတဲ့
ငါငယ်သေးတယ်ဆိုကိုကိုလှခြင်းပါခြင်းနဲ့ဆိုရဲရစ်မှုတဲ့အမှုယူဖြစ်နေတဲ့အခြေအနေတစ်ခုကိုရှော့ချနိုင်သွားတယ်သို့မဟုတ်လုံးဝဖယ်ရှားပြစ်နိုင်တယ်ဒီလိုစဉ်းစားလို့ရှင်အရွယ်နှုတ်ပြောတဲ့ပုံမှာရစ်မှုမနေတော့ဘူးတဲ့ရစ်မှုမနေဘူးဆိုတာဂျင်းနဲ့မနေဘူးလုံးသိလုံးထိုက်တာတွေလုံးမယ်ဒါတွေပုံမှာဂျင်းနဲ့မနေဘူးဒါတွေလုံးဒီလိုအရွယ်နုပြုံဖုံပေါ်မှာစိတ်နှံအားရမှုဟာလည်းပဲအကုသိုလ်တစ်မျိုးဖြစ်လို့ဒီပေါ်မှာယမှုမနေတော့ပဲနဲ့ကိုလုံးသိလုံးထိုက်တာတွေကိုလုပ်တယ်။ဘာကြောင့်လို့ဆိုရင်လာမဲ့ဘေးပြေးတွေ့ဆိုတာငါဒါလေးကတစ်ခဏပဲမကြခင်ဦးချင်းတရားနဲ့ယဉ်ဆိုင်ရမယ်။မယဉ်ဆိုင်ခင်ငါတမိုးရှိတာတွေဘာတွေလုပ်ရမလဲဆိုစဉ်းစားမှုပေါ့နော်။အဲ့ဒီစဉ်းစားမှုနဲ့ရှင်မှုမှုတွေအားလုံးကိုဖယ်ရှားပြနိုင်တယ်တဲ့သို့မဟုတ်ရှော့ချနိုင်တယ်ဒါမြတ်စွာဘုရားအကျိုးတရားအဲ့တော့ငါလည်းတနေ့ကျတော့ဦးရောင်းမဦးချင်းသဘောကိုမလုံမြောက်နိုင်ဘူးဆိုတာတနေ့တခါအနည်းဆုံးစဉ်းစားပါဒီစဉ်းစားလိုက်မှခုနငါငယ်သေးတဲ့ကိုယ့်ကိုနှုတ်ပြမှုပေါ်မှာရစ်မှုနေတာမျိုးတွေပျောက်သွားနိုင်တယ်လို့ဆိုလို့အဲ့ဒီပျောက်အောင်လုပ်တာပဲဒါပျောက်ရင်ပါအကျိုးရှိတော့ဆိုမကောင်းတာတွေမလုပ်ဖြစ်တော့မကောင်းတဲ့အပေါ်မှာရင်မှုမလုပ်ဖြစ်တော့နောက်တစ်ချက်ကတော့ဒုရယထာဝရကျမ်းမှနေကြတာမဟုတ်ဘူးအခုပဲကြည့်မမျောလဲမဲနဲ့ယောဂဖြစ်နှကောင်းကအနမ်းပြောင်းလို့ပြောင်းယောဂတွေရောက်လာတယ်ဖြာတိဓမ္မောမိပြာဒိအနတ္တိတောစဉ်းစားရမှာငါခန္ဓာကိုယ်ကြီးဟာကြီးတာငယ်တာမဟုတ်ဘူးယောဂဆိုတာအချိန်မရွေးဆွဲကပ်လိုက်နိုင်တဲ့သဘောရှိတယ်အဲ့ဒီအချိန်မရွေးယောဂရနိုင်တဲ့သဘောတရားကြီးကိုငါကြော်လွှားမသွားနိုင်ဘူးခန္ဓာရထားတဲ့ပုဂ္ဂိုလ်တိုင်းဟာကြော်လို့မှမဖြစ်ကြော်ဖြတ်လို့မှမရဘူးအဲ့ဒါလေးကိုဆင်ញင်သုံးသပ်လိုက်ပါအဲ့ဒါကိုယ့်ကိုယ်အလေးနဲ့ထားပြီးတော့ဆင်ញင်သုံးသပ်စင်ရင်သုံးသပ်လိုက်လို့ရှိရင်ဘလို့အကျိုးတွေကိုရလာနိုင်တော့ဆိုလူတွေကချမ်းမှနေလို့ရှိရင်အာရောချက်မထလို့ခေါ်တယ်။ငါချမ်းမှတယ်ငါဘာမှမဖြစ်ဘူး။ဟောဆိုတဲ့ချမ်းမှမှုဆိုတဲ့ရင်မှုမှုလေးတွေဖြစ်တယ်။ငါချမ်းမှတယ်ဆိုတာဒါရင်မှုမှုတစ်မျိုးပဲ။ဘာလို့လို့ဆိုမချမ်းမှမှုကဖြစ်နိုင်တာ။အဲ့ဒီဖြစ်နိုင်တာကိုမျက်ကွယ်ပြုပြီးတော့ကိုယ့်ကိုချမ်းမှတယ်လို့အထင်ရောက်နေမှုဟာယဉ်မှုခြင်းတစ်ခုပဲရှင်မှုတယ်ဆိုကြရအမှန်မသိတော့ဘူးအဲ့ချိန်မှာနော်အယက်တိစာတောက်စားလို့မူးရင်နေတဲ့ပုဂ္ဂိုလ်တယောက်ဟာအမှန်မသိတယ်လို့ပဲဒီအတွေးလေးတွေးလိုက်တာနဲ့ငါကျမ်းမာတယ်ဆိုတဲ့အတွေးလေးတွေးလိုက်တာနဲ့ယဉ်မှုခြင်းဆိုဖြစ်လာအဲ့ဒီယဉ်မှုလာလို့ရှင်မကောင်းမှုအဟုသူတွေကိုဖိတ်ခေါ်နေတယ်လို့ပဲအလွယ်တကူလှုပ်တတ်တယ်တဲ့လှုပ်သွားနိုင်တယ်ဒါကြောင့်မို့ဒါကိုစဉ်းကျင်စဉ်းစားပြပါ။ကျမ်းမာနေတဲ့အချိန်မှာငါရဲ့ခန္ဓာငါဘဝဟာမကျမ်းမာမှုနဲ့မကျမ်းမာမှုဆိုတဲ့သဘာဝတွေငါမှာရှိနေတယ်။ဒါကြီးကိုငါဘယ်လိုနည်းနဲ့မှကြော်ဖြတ်လို့မရဘူး။ဆိုတာလေးကိုစဉ်းစားပြခြင်းအပြင်ရှုမနာမထလို့ဒီအာရောကျမထလို့ခေါ်တယ်။ကျမ်းမာတယ်ဆိုတဲ့ရင်မှုမှုကိုလုံးဝဖယ်ရှားရင်လည်းဖယ်ရှားနိုင်တယ်သို့မဟုတ်ရှော့ချနိုင်တယ်ကိုယ့်ရဲ့ဆွမ်းဆောင်မှုပေါ်မှာမူတည်တယ်ကိုယ့်ရဲ့စဉ်းစားဆင်ခြင်မှုကြောင့်အ ਨੇ ဆုံးတော့ရောကြသွားမယ်ဆင်ခြင်မှာများလို့ရှိရင်လုံးဝပျောက်သွားအောင်ရှင်မှုမှုတွေလုံးဝပျောက်သွားအောင်ဆွမ်းဆောင်ပေးလိုက်မယ်ဒါအကျိုးတရားနောက်တစ်ခုကတော့မရဏဓမ္မောမိမရဏအနတ္တိတောလူတိုင်းလူတိုင်းဟာအချိန်မရွေးတည်နိုင်တာပဲသို့တော့ဘယ်သူမှကိုယ်တည်မယ်လို့ထင်ကြဘူးများသောအားဖြင့်ကိုယ်အသက်ရှိမယ်လို့ပဲထင်ကြတယ်အဲ့လိုထင်ရင်ကနေပြီးတော့သွားရတယ်အများကြီးပဲအိမ်ပြင်ထွက်လိုက်တဲ့နဲ့အက်ဆီဒင့်နဲ့တွေ့ခြင်းနဲ့တွေ့သွားတာဘယ်သူမှမျှော်လင့်မထားတဲ့ဟာတွေတော့အချိန်မရွေးတဲ့ဆုံးညနဲ့ရင်ဆိုင်ရမှာဖြစ်လို့
ngaye bwa ha ngaye khana ko ji ha te song de de tbo shi ni de a chei mye te nai ne te jin tia ho nga phalu ni ne ma jaw lwa taw lo mya bu soa le ko sin sa pe ba de mye ran sin sa pe ba a lo sin sa pe lo shin phalu a chu che su ri ya nai de le soa lu ri ma မသေးဘူးလို့ထင်နေတာကိုဇီဝိတမတလို့ခေါ်တယ်။နော်အသက်ပေါ်မှာရည်မှုတယ်လို့ပြောတာ။မသေးဘူးလို့ထင်နေလို့ရှိရင်မဟုတ်တာလည်းလုံးတတ်တယ်။မသေးဘူးလို့ထင်နေသည့်အတွက်ကြောင့်သူကမေးမေးလျော့လျော့နေထလာတယ်။မျိုးလင်းချက်ကြီးတွေနဲ့နေထိုင်လာတတ်တယ်။လှုပ်တဲ့လှုပ်ထိုက်တာတွေမလှုပ်ဖဲနဲ့ဒီပေါ်မှာရည်မှုလာတယ်အဲ့လိုရှင်မူလာတဲ့ဇီဝိတပရရှိလိုက်အာဟုသူတွေလှုပ်တက်လို့ငါဟာအချိန်မျိုးသေးနိုင်တယ်သေခြင်းတရားကိုငါမကျော်လွှမ်းနိုင်ဘူးလို့စဉ်းစားပေးခြင်းအပြင်မသေးဘူးဆိုတော့ရှင်မူမှုတွေဟာရောကြသွားတယ်ကိုယ့်ကိုထင်းနေတယ်ရှင်မူမှုတွေရောကြသွားတယ်ရောကြသွားရမြတ်မကနောက်ဆုံးမှာချင်းချက်မရှိအောင်တော့ဖယ်ရှားပြစ်နိုင်တယ်ဒီဒီစဉ်းစားမှုရဲ့တန်ဖိုးကအဲ့ဒါလောက်ရှိတယ်ဒီလိုပြောတာเนาะဒါလက်တွေ့မြတ်စွာဘုရားတရားတော်တွေကလက်တွေ့ကျင့်သုံးအောင်ပါကိုကိုစဉ်းစားဆင်ခြင်မှများတဲ့အခါမသေးဘူးဆိုတဲ့အထင်ဟာပျောက်သွားနိုင်ပါလေပျောက်သွားနိုင်တယ်တဲ့နောက်တစ်ခုကတော့နံပါတ်၄စဉ်းစားဆင်ခြင်ရမှာတော့ပါတော့စသဗ္ဗိဟိမေပိယေဟိမနာပေဟိနန္ဒဘောဝငါခင်မင်းမြတ်လို့ရတဲ့ပုဂ္ဂိုလ်တွေငါတမိုးထားတဲ့ပစ္စည်းဥစ္စာတွေနော်တရှိတမဲ့အလုံးဟာမြတ်လို့ရဲဆိုတာတရှိကိုသာမြတ်လို့ရမဟုတ်ဘူးတမဲ့ကိုလည်းမြတ်လို့ရကိုတမိုးထားတဲ့ပစ္စည်းလေးတွေကိုယရဏကိုပိုင်ဆိုင်တဲ့ပစ္စည်းတွေတမိုးထားကြတယ်မြတ်လို့ရတယ်အဲ့ဒါတွေကိုခေါင်းထဲစဉ်းစားပြီးတော့အော်ငါတမိုးမြတ်လို့ထားတမိုးထားပြီးတော့မြတ်လို့တဲ့တရှိပုဂ္ဂိုလ်တွေနဲ့သုံးမုံငါပိုင်ဆိုင်တဲ့ပစ္စည်းတွေနဲ့တနေ့ကျတော့ငါခွဲသွားရမှာပါလားခွဲခွာရမယ့်သဘောငါမှရှိနေပါလားဆိုလေစဉ်းကျင်စဉ်းစားပါတဲ့မစင်းသားပဲနဲ့ယုတ်ရက်ခွဲသွားတာတွေမစင်းသားကြတော့မစင်းသားပဲနဲ့ခွဲသွားတာတွေညာခွဲသွားပြီဆိုရင်ယူကြုံမရဖြစ်တတ်တယ်အဲ့ဒါလို့စဉ်းစားထားမယ်ဆိုလို့ရှိရင်ဘလို့အကျိုးရှိလဲမပြတ်စင်ခြင်းစဉ်းစားရင်ဘလို့အကျိုးရှိတော့ဆိုတရဝါးတွေမှာတဲ့ကိုမျက်နှိုးတဲ့အရာတွေနဲ့ပတ်သက်လာပြီးတော့တွေ့တာမှုတွေကတိုးတက်တိုးတက်လာတတ်တယ်ပုဂ္ဂိုလ်မျက်နှိုးခင်မရင်လဲတွေ့တာမှုကကြီးထွားလာတယ်။ပစ္စည်းကိုမြတ်လို့လို့ရှင်နဲ့တွေ့တာမှုကကြီးထွားလာတယ်။အဓိကအဲ့ဒီအကုသိုလ်တိုးတက်။အဲ့ဒါကိုအကြောင်းပြုပြီးတော့တခြားအကုသိုလ်တွေလည်းလုံလာတတ်တယ်။ကိုတွေ့တာမှုကိုအကြောင်းပြုပြီးတော့အကုသိုလ်တွေဇက်တိုက်ဖြစ်လာနိုင်တယ်။အခုလို့ဆင်ញင်သုံးသပ်ပေးခြင်းအပြင်တွေ့တာမှုတွေကိုလျှော့ချနိုင်တယ်။လျှော့ချနိုင်သည့်အတွက်ကြောင့်အကုသိုလ်တွေလည်းရောကြသွားနိုင်တယ်ဒီလိုအကျိုးကျေးဇူးရှိပါတယ်တဲ့ဆင်ញင်သုံးသပ်ပေးရမယ်နောက်ဆုံးငါးနံပါတ်ချက်ကတော့ဘာလို့ဆိုလဲကမ္မတကောမိကမ္မထာထောငါလှုပ်တာဟာငါနဲ့ပဲသက်ဆိုင်ကံဒီသားလင်းကပိုင်ဆိုင်တယ်ပိုင်ဆိုင်နေဆိုတော့ responsible ဖြစ်တာကိုပြောတာနော်ကိုလှုပ်ထားတာတွေမှန်သမျှကောင်းတာလှုပ်လဲကိုနဲ့ပဲသက်ဆိုင်တယ်မကောင်းတာလှုပ်လဲကိုဆိုလိုတာကောင်းတာလှုပ်လဲငါရမှာပဲမကောင်းတာလှုပ်လဲငါရမှာ responsibility ကောင်းတာလှုပ်လို့မကောင်းတာလှုပ်လို့ငါအလုပ်ပဲဖြစ်နေတယ်ငါနဲ့ပဲသက်ဆိုင်
သက်ဆိုင်ရုံမဲ့လားလို့ဆိုမဟုတ်ဘူးကမ္မထာရတော့သူကထုတ်လုပ်တာတွေငါရမယ်ငါအမွေခံရလိမ့်မယ်မကောင်းတာလုပ်တဲ့ဆိုးချိုးကိုလည်းငါအမွေခံရမယ်ကောင်းတာလုပ်တဲ့ကောင်းချိုးကြတော့လည်းငါအမွေခံရမယ်ဆင်းစားအကျိုးတရားမှုကငါစီပါတယ်ငါစီပဲလာလိမ့်မယ်ကောင်းတာလုပ်တဲ့မကောင်းတာလုပ်တဲ့ကောင်းချိုးဆိုးပြစ်စွာလာမယ် အဲ့ဒါတွေကငါနဲ့ပဲသက်ဆိုင်တယ်ငါပဲအမွေရမယ်ကမ္မယောနိငါလှုပ်ထားတာဟာငါအတွက်ကောင်းကျိုးဆိုးကျိုးအတွက်အကြောင်းတစ်ခုပဲကမ္မပန္တုငါအတွက်အာကိုးစရာဆိုလို့ငါနဲ့ဆွေမျိုးလို့ဆိုလို့ရှိရင်ပြောမယ်ဆိုရင်လေကိုလှုပ်တဲ့ကံသီးသာလဲကိုနဲ့အမြဲတွဲဖက်ရမှာဆွေမျိုးဆိုတာမတော်ကျင်လို့မရဘူးလို့ဆိုလို့ ကိုယ်လုံးထားတဲ့ကံကလည်းမတော်ကျင်လို့မရဘူးခုနဲ့ပဲသက်ဆိုင်เนาะဆွေမျိုးကဆွေမျိုးပဲလေအဲကိုလုံးထားတဲ့ကံကကိုယ်ဆွေမျိုးဖြစ်သွားပြီကိုယ်ဆွေမျိုးဖြစ်ရင်ဒါကိုယ်နဲ့ပတ်သက်သွားပြီကံမပတိတရတော့ငါရဲ့ယတ္တိယဟာကံပဲဖြစ်မယ်မကောင်းတဲ့ကံလို့ရင်မကောင်းတဲ့ပုံမှာယတ္တိယပဲကောင်းတဲ့ကံဖြစ်ရင်ကောင်းတဲ့ပုံမှာယတ္တိယပဲဆိုပြီးတော့ ရှံကမ္မံဂရိတာမိကလျာဏဝပါပကံဝတတကမ္မတတာအချင်းချုပ်ပြောလိုက်တဲ့အခါကျကောင်းတာလုပ်လို့မကောင်းတာလုပ်လို့ကောင်းမွေဆိုးမွေကိုငါပဲရမှာဖြစ်တယ်ဒါကိုပဲပြတ်စင်းစားပါတဲ့မပြတ်စင်းစားပါအဲ့ဒါဘာဖြစ်လို့ဒီလိုမပြတ်စင်းစားခြင်းဖြင့်ဘယ်လိုအကျိုးရနိုင်တယ်လဲလို့ဆို တော်ဝါရီမှာလူတိုင်းလူတိုင်းဟာမဟုတ်တာတွေကလုံးမိတတ်တယ်ဟုတ်တာနဲ့မဟုတ်တာကုသိုလ်နဲ့အကုသိုလ်ပေါ့နော်ကုသိုလ်နဲ့အကုသိုလ်ဒုစရိုက်နဲ့သူစရိုက်ဘယ်ဟာကလုံးတာကများနေတုံးဆိုဒုစရိုက်ကများတယ်မဟုတ်တာလုံးတာကများနေတယ်သူစရိုက်ကနဲတယ်ဟုတ်တာလုံးတာကနဲနေတယ်အဲ့တော့အခုလို့စဉ်းရင်သုံးသက်ပေးခြင်းအဖြစ် မဟုတ်တာမလုံးဖြစ်တော့ဘာလို့လူတိုင်းဟာအကောင်းကြိုက်တယ်မကောင်းတာမရခြင်းဘူးသူမှတဘာဝအဖြစ်ဘယ်သူမှမဆင်းရဲခြင်းဘူးဘယ်သူမှဘဝအဆိုးမကြုံခြင်းဘူးကဘာကာယောဂကြီးနဲ့ဘယ်သူမှမထိတွေ့ခြင်းဘူးနော်မကောင်းတာဆိုရင်ဘယ်သူမှမကြိုက်ဘူးသို့သောမကြိုက်လို့ရှောင်လွဲလို့ရလာလို့ဆိုမရဘူးအဲ့ဒါကြောင့် မကောင်းတာတွေကိုမလုံးဖြစ်ဖို့အတွက်ဒါကိုဆင်ခြင်သုံးသက်ပေးရမယ်။ကံတိသာလည်းငါဘဝကံတိသာလည်းငါဆွေမျိုးဖြစ်တည်အတွက်ကြောင့်ကိုယ်ဆွေမျိုးဆိုလို့ရှိရင်ဂုံရှိတည်ရှိပဲဖြစ်ခြင်းနဲ့ဆိုးရတဲ့ဆွေမျိုးမျိုးမရခြင်းဘူးဘယ်သူမှဒါကြောင့်မလို့ သူစိတ်တွေကိုရှောင်ပြီးတော့သူစိတ်တွေပဲလှုပ်တယ်အကုသိုလ်ရှောင်ပြီးကုသိုလ်ပဲလှုပ်တယ်မကောင်းတဲ့စိတ်တွေရှောင်ပြီးကောင်းတဲ့စိတ်တွေပဲလှုပ်တယ်ဆိုဒီအကျိုးရဒါနဲတဲ့အကျိုးမဟုတ်ဘူးเนาะဒီလိုဆင်ခြင်သုံးသက်ပေးမှဒီအကျိုးမျိုးကရလာနိုင်တယ်ဆင်ခြင်သုံးသက်မှုမရှိလို့ရှင်အကောင်းဆုံးမခွဲခြားပဲနဲ့ဘဝထဲမှာနစ်မျောပြီးတော့မကောင်းတဲ့တွေလှုပ်တာများသွားများသွားမှမကောင်းကျိုးခံရ
ောက်ပြီဆိုမှမခံနိုင်ဖြစ်လာကြတယ်။အဲ့လိုမဖြစ်အောင်ဒါကိုဆင်ញင်သုံးသပ်ပေးပါ။အလုံးပေါင်းလိုက်တော့အချက်၅ချက်နော်။ချက်၅ချက်။ဩယမေတဘာဝရှိတယ်။ဩခြင်းတရားကိုငါမလွန်ဆန်းနိုင်ဘူး။မကြမ်းမမဖြစ်ရမယ့်တဘာဝရှိတယ်။မကြမ်းမမဖြစ်တဲ့အနေထားကိုငါမကျော်လွှမ်းနိုင်ဘူး။သိဆုံးနိုင်တဲ့အချိန်မြေးသိဆုံးနိုင်တဲ့သဘောရှိတယ်သိဆုံးခြင်းသဘောဝါကိုငါမလွန်မြောက်နိုင်ဘူးငါချစ်ခင်မြတ်နိုးတဲ့အရာတွေနဲ့တနေ့ခွဲသွားရမယ်ထာဝရတွဲရမှာမဟုတ်ဘူးငါလုံးသမ ्या ကောင်းလို့ကောင်းတာလုံးလို့မကောင်းတာလုံးလို့ငါပဲအမွေခံပြီးတော့ငါပဲခံဆန်ရမယ်ဩဒီချက်ငါချက်ကိုစဉ်းစားမပြတ်စဉ်းရင်သုံးသပ်ပေးခြင်းအပြင်ကိုယ်ဘွားလမ်းမမောရောက်လာနိုင်ပါတယ်ဒါကတည့်ရရတဲ့အချိုးလေးကိုပြောတာအဲ့ဒီပိုးတဲ့အချိုးထူးအောင်
ဆက်ပြီးတော့တွေးကြည့်လိုက်ဆက်ပြီးတော့တွေးကြည့်လိုက်ဝိပဿနာတရားဖြစ်သွားဘယ်လိုဆက်တွေးရမလို့ဆိုအိုးရဲဆိုတာငါတယောက်ထဲလားယောဂရတဲ့ဆိုတာလည်းငါတယောက်ထဲပဲလားတရားရဲဆိုတာရောငါတယောက်ထဲပဲလားချစ်သူခင်သူမျက်နှာသူတွေနဲ့ခွဲရတယ်ဆိုတာရောငါတယောက်ထဲလားကိုလိုသမီးကကောင်းဆိုးအမွေကိုခံရတယ်ဆိုတာရောငါတယောက်ထဲလားဘယ်ဟုတ်မလဲတလောကလုံးမှာရှိတဲ့တ ত্ত্ব ဝါတွေဟာဒီပုံစံပဲစဉ်းစားရမှာအဲ့ဆက်စားငါတယောက်တည်းမဟုတ်ဘူးအလုံးဟာဒီတိုင်းပဲအိုရာငါတယောက်တည်းမဟုတ်ဘူးယောဂရာရာငါတယောက်တည်းမဟုတ်ဘူးသေးတာလည်းငါတယောက်တည်းမဟုတ်ဘူးညနိုးတာတွေနဲ့ခွဲရမှာငါတယောက်တည်းလည်းမဟုတ်ဘူးဒီကံတရားတွေရဲ့အမွေကိုခံရမှာငါတယောက်တည်းမဟုတ်ဘူးအားလုံးရှိရှိသမျှလောကမှာရှိရှိသမျှတတ္တဝါတွေအားလုံးဟာဒီသဘောကိုဘယ်သူမှမလွတ်မြောက်နိုင်ကြဘူးလို့စဉ်းစားပါတဲ့ဆက်ပြီးအဲ့ဒီလိုစဉ်းစားလာတဲ့အခါကျတော့သင်္ခါရတရားတွေရဲ့သဘာဝတတ္တဝါတွေရဲ့သဘာဝကိုသိလာတယ်နော်တလောကလုံးဟာဒီတိုင်းပဲငါတယောက်တည်းမဟုတ်ဘူးတလောကလုံးဟာဒီအချက်၅ချက်နဲ့စဉ်းရင်သုံးသပ်ကြည့်လိုက်တဲ့အခါမှာသင်္ခါရတရားတွေရဲ့သဘာဝကိုရှုမြင်သုံးသပ်လာနိုင်ပြီးတော့ကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ရှိသမျှတွေဟာအတူတူပဲဆိုတာကိုသင်္ခါရတရားတွေရဲ့သဘာဝကိုရှုမြင်သုံးသပ်လာခြင်းဟာဝိပဿနာလမ်းကြောင်းပေါ်ရောက်လာခြင်းပဲဖြစ်တယ်ပေါ့နော်ဝိပဿနာရလမ်းကြောင်းပေါ်ရောက်လာအဲ့တော့မြတ်စွာဘုရားအဲ့လိုဟောတာနော်ဒါနာခောအဟံအဟိညေဝေကောစရဒမောစရအနတိတောငါတယောက်ထဲသာအိုတဲ့သဘောဥဉ္ဇင်းတရားကိုမလွန်နိုင်တာမဟုတ်ဘူးတဲ့အထာခောယာဝတာတတ္တနာအာဂတိဂတိသုတိပပတိသရဝရီအလုံးသရဝရီရှိသမျှဒီသဘောရှိတာပဲတပ္ပိတတ္တဆရာဓမ္မာသရဝအလုံးဟာဥဉ္ဇင်းတဘာဝရှိတယ်လို့အလုံးဟာဒီတဘာဝတွေရှိနေတာဖြစ်တယ်ရှိနေတော့သင်္ခါရတရားတွေပေါ်မှာသင်္ခါရတရားတွေဟာငြိမ်းချမ်းတဲ့အနေထားမရှိဘူးစိတ်ပျက်စရာအနေထားတွေအာရိနဝလို့ခေါ်တဲ့အပြစ်တွေကိုမြင်လာအဲ့ဒါဝိပဿနာလမ်းကြောင်းပေါ်ရောက်လာတာပဲဘာကြောင့်ဝိပဿနာလမ်းကြောင်းပေါ်ရောက်လာတော့သဘာဝတရားကိုမြင်ပြီးတော့တွေ့တာမှုကိုလျှော့ချလာတယ်တွေ့တာမှုရောကြလာတာနဲ့တပြိုင်တည်းမုန်တိမှုတည်းမရှိတော့တွေ့တာကမုန်တိတာဟာတွေ့တာမှုကိုအခြေပြုတာနော်တွေ့တာချင်းရှိမှမုန်တိချင်းဆိုတာလာတာများအဲ့တော့တွေ့တာမှုကိုရှော့ချလိုက်နိုင်တာနဲ့တပြိုင်နဲ့သူကတခြားအကုသိုလ်တွေကိုလည်းရှော့ချပြီးသားဖြစ်ပြီးတော့မြတ်စွာဘုရားဘာပြောတော့ဆိုအဲ့ဒီတည်းအမြဲတမ်းဆင်ញင်သုံးသပ်နေလို့ရှင်မေခောသင်္ဆာယတိတဲ့မင်းလမ်းကြောင်းတစ်ခုပေါ်လာပြီတဲ့ဝိပဿနာလမ်းကြောင်းပေါ်လာမယ်အဲ့ဒီဝိပဿနာလမ်းကြောင်းကိုအခြေပြုပြီးတော့သောတပတိမေတဂရဂามိမေအနာဂามိမေရတဲ့ဘက်ဆိုတဲ့အဲဒါဆိုသောတပတိမေဆွေလမ်းကြောင်းကိုဝင်လာတယ်။သောတပတိမေလမ်းကြောင်းကဘာတော့ဆိုလို့ရှိရင်ဘဝအပေါ်မှာဆင်ញင်သုံးသပ်လိုက်လို့ရှိရင်ဘာတန်တရားမှမရှိဘူး။မှားယွင်းနေတဲ့အမြင်တွေပျောက်သွားတယ်။တန်တရားကင်းသွားတယ်။ဒါသောတပတိမေလမ်းကြောင်းပဲ။ခါတိုင်းမှာဆိုလို့ရှိရင်အမြင်တွေကလွယ်မှားနေတယ်။တန်တရားတွေရှိနေတယ်။ဟော။ဒိဋ္ဌိနဲ့ဝိသိကိစ္စပေါ့။ဆာလို့ပြောလို့ရှိရင်လွယ်မားတဲ့အမြင်တွေခံယူထားတယ်တန်တရားတွေပွားနေတယ်အဲ့ဒီလွယ်မားတဲ့အမြင်နဲ့တန်တရားဆိုတာရှင်းသွားတယ်အဲ့ဒီလမ်းကြောင်းတစ်ခုကိုရလာတယ်အဲ့ဒီလမ်းကြောင်းကိုဆက်ပြီးတော့စူးစမ်းအထောက်လိုက်လို့ရှင်ဘလို့အကျိုးတွေဖြစ်လာနိုင်တော့ဆယ်တန်ယောစနာနိတပတ်တော်ပိယန္တိတန်ယောစနိအလုံးကိုဖယ်ရှားသွားနိုင်တယ်အဲ့တော့တန်ရောစင်ဆိုတာဟာလူတွေကတော့ချစ်ခင်ချင်းကိုသာလင်တန်ရောစင်လို့ခေါ်တာ
မဟုတ်ဘူးချစ်ခင်ချင်းကလည်းတန်ရောစင်မုန်တိချင်းကလည်းတန်ရောစင်မသိချင်းကလည်းတန်ရောစင်သူချီနှောင်ထားတဲ့ဟာတွေကျွဲကုန်အများဖြင့်တန်ရောစင်တန်ရောစင်ဆိုရင်တဏှာပဲတူရဲထင်းနေကြတာမဟုတ်တန်ရောစင်10မျိုးရှိတယ်အကုသိုလ်တွေကတော်တော်များများတန်ရောစင်နေကြီးပဲဘာကြောင့်တန်ရောစင်တွေခေါ်လို့ဆိုဆင်းရဲဒုက္ခနဲ့ချီနှောင်ထားလို့ပဲအဲ့ဒါတွေကုန်ပြုတ်ထွက်သွားနိုင်တယ်အဲ့ဒါတွေပြတ်ဖို့ရည်ချီတာဟုတ်အထိကတော့အဲ့ဒီကိုသွားဆက်စပ်ပြတရားတော့ကအဲ့ဒါဖြတ်တာပဲအဲ့ဒါဖြတ်တာဘာနဲ့ဖြတ်တာတော့ဆိုအမှန်ကန်ဆင်ញင်သုံးသက်ခြင်းဖြင့်ဖြတ်တာအဲ့ဒီလိုမှန်မှန်ကန်ကန်ဆင်ញင်သုံးသက်နိုင်မှုကပညာလို့ခေါ်တယ်အဲ့ဒီပညာဟာအမျက်ဆုံးပဲဘုရားဗုဒ္ဓမှာယုံကြည်မှုကလည်းအထိကမဟုတ်ဘူးလက်တွေ့သိရှိနားလည်မှုကအဓိကဖြစ်တယ်။ဒါကြောင့်မို့မဂ္ဂင်၈ပါးမှာသမ္မာဒိဋ္ဌိ right understanding ဆိုတာအဓိကထားပြောတာနော်။မင်္ဂန်စွာနားလည်ဖို့အရေးကြီးတယ်။မင်္ဂန်စွာမြင်တတ်ဖို့အရေးကြီးတယ်။မင်္ဂန်စွာမြင်ပြီဆိုမှဒါအခုကအမြင်မှန်ရအောင်ဆင်ញင်တာပဲ။မစဉ်းစားရင်မသိဘူးစဉ်းစားမှသိတယ်။အမြင်မှန်ရအောင်ဆင်ញင်သုံးသက်ခြင်းဟာဒါသမ္မာဒိဋ္ဌိပဲ။အဲ့ဒီကနေပြီးတော့အဲအားရကောင်းလာတဲ့အခါကျတော့ဘက်ကောတင်ဆိုင်တိသောတပတိမဲ့ဖြစ်လာတယ်။အဲ့ဒီမဲ့လမ်းကြောင်းနဲ့မက်ခလို့ခေါ်တဲ့မက်ကမက်လို့ဘာသာမပြန်မနဲ့ထားတာအဓိကကတော့မက်ဆိုတာဘာရောလို့ပြောလို့ရှိရင်တမ္မဒိဋ္ဌိတမ္မသင်္ကပ္ပအဲ့ဒီရှိခုပြောတာရှိခုပေါင်းစည်းထားတဲ့အဖွဲ့အစည်းကိုမဲ့လို့ပြောတာလူတွေကလူမှုရေးအဖွဲ့အစည်းနာမည်နဲ့ခေါ်ရမလားအဲ့ဒါလိုပဲဥပမာလူဆိုတာလဲအပေါင်းအဖွဲ့အစည်းခန္ဓာကိုယ်ရဲ့အလုံးအင်္ဂါရတ္တကိုပေါင်းစည်းထားတဲ့ဟာကိုခေါ်တာပဲလူဆိုတာတစ်ပင်ဆိုတာလဲအလုံးပေါင်းစည်းထားတာကိုခေါ်တာမက်ဆိုတာလဲအလုံးပေါင်းစည်းထားတာကိုခေါ်တာအဲ့ဒီကမက်ကဘာနဲ့ပေါင်းစည်းထားလဲဆိုတာအမှန်မြင်ခြင်းအမှန်တွေးခြင်းမင်္ဂလာပြောဆိုခြင်းမင်္ဂလာပြုလုပ်ခြင်းနဲ့မင်္ဂလာသက်ပွေခြင်းကိုခြင်းသီလမင်္ဂလာချူပန်းအထုတ်ခြင်းမင်္ဂလာအမှတ်ရခြင်းနဲ့မင်္ဂလာစိတ်တည်ငြိမ်ခြင်းလို့ဆိုရဲအဲ့ဒီအမှန်ရှိချက်နဲ့ပေါင်းဆက်ထားတာကိုမဲ့လို့ခေါ်တာမက္ခမက္ခဆိုတာအဲ့ဒီမက္ခရဲ့စွမ်းဆောင်မှုကဘာလို့ဆိုရင်အစိုးရတွေကိုဖယ်ရှားပြီးတော့အင်းငိမ့်တဲ့ဘဝကိုဝင်ရောက်ခြင်းပဲဖယ်ရှားပြီးဝင်ရောက်တာဘာတွေကိုဖယ်ရှားတော့ဆိုကိလေသာတွေကိုဖယ်ရှားလိုက်တယ်စိတ်ရဲ့အညစ်အကြေးတွေအမှန်မမြင်တာတွေကိုတွန်းလှန်ဖယ်ရှားလိုက်တယ်တွန်းလှန်ဖယ်ရှားတာကိုမက်ကမှာစကလုံးနှစ်ခုရှိတယ်မာရခပေါင်းပြီးတော့မက်ကလို့ခေါ်တာမာရဆိုတာဖယ်ရှားပြလိုက်တယ်ခဆိုတာအဆင့်တစ်ခုရောက်သွားတယ်ဖယ်ရှားပြီးအဆင့်တစ်ခုရောက်သွားတာအလုံးတစ်ခုလောက်တာဒီစကလုံးလေးကအဲ့ဒီတည်းပဲကိုပြောတာခိလိသေးမာရင်တော်နိဗ္ဗာန်ဂစ္ဆတိတိမဲခေါ်တယ်ရှင်တွေကအပူတွေအလုံးကိုဖယ်ရှားလိုက်တယ်နိဗ္ဗာန်ဂစ္ဆတိအငိမ့်တထဲရောက်သွားတယ်အပူဖယ်ရင်အငိမ့်ရောက်သွားတာပေါ့နှစ်ခုပဲအလုံးလောက်တာပဲအပူကိုဖယ်ခြင်းအငိမ့်တထဲဝင်ရောက်ခြင်းနော်အဆိုးကိုဖယ်ခြင်းအကောင်းထဲရောက်ခြင်းအဲ့ဒီအိဗယ်နှစ်ခုနဲ့မခမဆိုတာဖယ်ရှားခြင်းနဲ့ခဆိုတာရောက်ရှိသွားခြင်းအဲ့ဒါကိုပဲပေါင်းပြီးတော့မက်ကမက်လို့ပမာလို့မပြောတော့ဘဲနဲ့ဒီစကလုံးအတိုင်းသုံးတာဖြစ်တယ်ပေါ့နော်ပမာမှုပြုပြီးတော့ဆိုတာအဲ့တော့မြတ်စွာဘုရားကမက်ခောသင်္ဆာရတည်တယ်အဲ့ဒါဖြစ်လာတယ်ဖြစ်လာလို့ရှိရင်သူ့ရဲ့အကျိုးတရားပါတော့တန်ယောစနာနေပြီးယန္တိရှင်တွေကအတွေ့တာတွေမှန်သမျှချီနှောင်ထားတာတွေမှန်သမျှတွေ့တာတယ်ဆိုတာကျတော့လူကလောဘနဲ့တွေ့တာလားမဲ့မောတယ်လို့ထင်ချီနှောင်ထားတာမှန်သမျှအမုန်းတရားကလည်းချီနှောင်ထားတယ်လေလူကိုမုန်းနေရင်ခဏခဏတတိရတယ်အဲ့ဒါအမြင်ကမှုကဘယ်တော့မှဖြောက်လို့မရဘူးခဲရင်တယ်ဂျယ်လက်စီဖြစ်နေလို့ရှိရင်လည်းဂျယ်လက်စီရဖြောက်လို့မရဘူး
ကိုယ်သာကောင်းစားစေခြင်းနဲ့မစ္စရိယလည်းဖြောက်လို့မရအာယုန်တစ်ခုထဲမှာလေလွင်းနေတဲ့ဥဒိစ္စလည်းဖြောက်လို့မရတန်တရားဖြစ်နေတဲ့ဝိသိကိစ္စလည်းဖြောက်မရအဲ့ဒါတွေကိုတန်ရုပ်စင်လို့ခေါ်တာပဲသူတို့ရဲ့ချီနှောင်ထားတဲ့အနေထားတွေကအလုံးမှာရှိတယ်အလုံးကချီနှောင်ထားတဲ့တဘောရှိတယ်အဲ့ဒီနှောင်ကြိုးတွေအလုံးကိုဖယ်ရှားနိုင်ပါတယ်တဲ့ อนุตตยาปัญติฮอดีสิ้นสัมมัจจะอจ้องไต่ใส่ในอจ้องใส่ในเนี่ยป้อละราโกอนุตตยาเลยขอเลยตัวอ่ะสว่าสุอนุตตยาเยตัวน้าแลหอเปล่ามาเลยโพซิทิฟဖြစ်တယ်โพซิทิฟဖြစ်တယ်လို့ပဲပြောကြဆိုเนาะဥပမာပဲစီးကြောရောကโพซิทิฟဖြစ်နေအချိုးလေးမစားနိုင်နဲ့ပေါ်လား ကိလေသာလည်းထွက်တူပဲသူကရာဂပိုစတစ်ဖြစ်တယ်စိတ်ထားလေးမတွေးလိုက်နဲ့သူကဝုန်းဆိုထွက်လာဒေါသပိုစတစ်ဖြစ်နေလို့ရှိရင်ကိုမတဲ့တာဆိုရင်ချက်ချင်းဒေါသဖြစ်လာတယ်ဘာလို့ဆိုရင်ထဲမှာသူကအချင်းကြီးကရှိနေတာရှင်ထဲမှာဒေါသပိုစတစ်ဖြစ်လို့ကိုနဲ့မတဲ့တဲ့လူရဲ့အတန်ကြားလိုက်တာနဲ့သုံးဖို့မကြဘူးစဉ်းစားမိတာနဲ့ဒီကလူကဒေါသဖြစ်နေ ကောင်းတဲ့သူ့အကြောင်းရောက်လာရင်ဒေါသဖြစ်သွားရင်အဲ့ဒါပိုစတစ်ဖြစ်နေတဲ့သဘောပဲဘယ်လိုပဲစဉ်းစားစဉ်းစားကိုယ်နဲ့မတည့်တဲ့လူအကြောင်းတွေဘယ်လိုပဲစဉ်းစားစဉ်းစားစိတ်ထဲမှာဒေါသမဖြစ်တော့ဘူးဆိုရင်အဲ့ဒါပိုစတစ်မရှိတော့ဘူးအဲ့ကြောင့်နက်ဂတစ်ဖြစ်မှာဆေးရုံကဆင်းခွင့်ရပြီအဲ့ကြောင့်နော်အခုကလောဘလည်းပိုစတစ်ပဲဒေါသလည်းပိုစတစ်ပဲ အနုဒိယခုနှစ်ပါးရှိတဲ့အထဲမှာဒီအနုဒိယရဲ့သဘောကလိုင်းလေတင်လို့အင်္ဂလိပ်လိုပြန်လို့ရှိတယ်လိုင်းလေတင်သူကအချင်းတွေတစ်ခုရှိနေတယ်အာယုန်တစ်ခုနဲ့မတွေ့လိုက်နဲ့တွေ့လိုက်ရင်ဖြောင်းဆိုပေါ်လာတယ်အဲ့ဒါကိုဥပမာတစ်ခုပြောမယ်ဆိုရင် ဂက်စ်ဘီဂျီဖူလေးထဲမှာ gas လည်းရှိတယ် ဖြစ်ဖို့ဒီဘိန်းလေးလဲပါတယ်အမာကျင်းတိုက်တာလဲအခြေအနေလေးအပြည့်ပြည့်စုံစုံရှိတယ်နောက်ထပ်အကြောင်းတစ်ခုလူတယောက်ယောက်ကအဲ့ဒီဘိန်းလေးနဲ့ဖိပြီးတော့ပွတ်လိုက်မယ်ဆိုလို့ရှိရင်မိတော့ကလေးတက်လာအဲ့ဒီရှိနေတဲ့အခြေအနေ၃ရဟာမိဖြစ်ခြင်းအကြောင်းပဲအဲ့တော့ဘုန်းဘုန်းကြီးတို့ရည်နေတဲ့မှာလဲပဲအခုလို့လောဘဖြစ်ဖို့အခြေအနေတွေရှိတယ်ဒေါသဖြစ်ဖို့အခြေအနေတွေ အနုဒိယလို့ခေါ်တာအနုရူပံကာရဏလဘိတဝဥအကြောင်းတစ်ခုပေါင်းဆက်လိုက်တာနဲ့ဖြစ်လာမဲ့အနေထားတွေကိုအနုဒိယလို့ဘယ်လိုပဲပေါင်းဆက်ပေါင်းဆက်မဖြစ်နိုင်တော့ဘူးဂက်စ်ကုန်သွားပြီဆိုရင်မီးမဖြစ်တော့ဘူးအဲ့ဒါအဲ့ဒီလိုဆိုလိုတာအကြောင်းတရားတွေပေါင်းဆက်လာတယ်အဲ့ဒီအနုဒိယဟာလည်းပဲပျောက်သွားနိုင်ပါတယ်တဲ့ မက်ကနီဖယ်ရှားပြီအဲ့ဒီအနုဒိယလည်းပြောတော့အဲ့တော့မြတ်စွာဘုရားရဲ့တရားတော်တွေကရှင်နဲ့နှလုံးထဲမှာရှိတဲ့အဆိုးတွေကိုဖယ်ရှားတာတခြားကဘာမှမဟုတ်ရှင်နဲ့နှလုံးထဲမှာရှိတဲ့အဆိုးတရားတွေကိုစနစ်တကျဖယ်ရှားတာဖယ်ရှားဖို့လွယ်သလားဆိုခက်တယ်ဘာကြောင့်ခက်တုံးဆိုတော့တရားရဲ့အကြိုက်လည်းမဟုတ်ဘူးလုပ်ဖို့လည်းခက်ခဲတယ် တတိဆွမ်းအညာဆွမ်းအာသမာဓိဆွမ်းအာတွေကြီးထွားလာမှဒါတွေကဖယ်ရှားလို့ရတာကိုဒါကြောင့်မို့လို့စဉ်းစားမပြအခြားကမ္မထာနေလေဟိုကိုယ်နဲ့သိတော့ရင်ဘယ်လိုအောင်လို့တော့မဆုလုံးအလွယ်ဆုံးကတော့ရသော့ပြရဲ့ဟောကြားချက်အတိုင်းပဲဒီအချက်၅ချက်ကိုနေတိုင်းအလေးနဲ့ထားပြီးစဉ်းစားလို့ရှိရင်ကိုလိုချင်တဲ့ဝိပဿနာတရားထီအောင်ရောက်တော့မှာ တိကျဝိပဿနာတရားအထုတ်ဖို့ပါအခြားကမ္မထာရွေးနေစရာတောင်မလို့ဒါနဲ့စဉ်းစားနေဒါနဲ့စဉ်းစားရင်းကနေပြီးတော့ကိုလိုချင်တဲ့ပန်းနဲ့ရောက်သွားမှာတကယ်မဲ့ဖို့နေပါရချင်နေဆိုရင်အဲ့ဒီလမ်းကြောင်းတိုက်သွားသွားရင်ကိလေသာတွေရောပါမယ်နောက်ဆုံးတန်ရစင်းတွေပျောက်သွားမယ်အနုဒိယတွေပိုစတစ်ဖြစ်တာတွေနက်ဂတစ်ဖြစ်သွားမယ်
ဒီလိုဆိုလိုတာပေါ့နော်အဲ့ဒီတုတ်တံမှာမြတ်စွာဘုရားဒီလိုခေါ်တာနော်တာယသနာနိတပတ်သောပိယန္တိအနုတေယပြန္တိဟောတိဆင်ញင်သုံးသက်လို့ရှိရင်တဲ့တာယသနိကိုဖြောင်းနိုင်ပါတယ်တဲ့အနုတေယဆိုရဲဆွဲနေတဲ့ positive ဖြစ်နေတဲ့ကိလေသာတွေပျောက်ကင်းသွားနိုင်ပါတယ်လို့ဒါမြတ်စွာဘုရားဒီတုတ်တံမှာဟောထားတဲ့တရားပဲလက်တွေ့လှုပ်ဆောင်ခြင်းအပြင်ဒီအကျိုးကျေးဇူးကိုရနိုင်တယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းလို့ဘဝတသက်တက်မှာထတလဲလဲအမြဲမပြတ်ဆင်ញင်သုံးသက်ရမယ်အချက်၅ချက်ကိုမှတ်သားနိုင်ယူကြပြီ2020ပြည့်နှစ်2020ပြည့်နှစ်ကကြုံတွေ့လာရတဲ့အပူမီးတွေ2021ခုအတွက်မှာဇက်တိုက်မလောင်ရအောင်မိမိတို့ရင်ထဲနှလုံးထဲမှာထိုအပူမီးတွေကုဆက်လောင်ကျွမ်းနိုင်ခြင်းမရှိအောင်ဒီအချက်၅ရဲ့ကိုမပြတ်ဆင်ခြင်ပေးခြင်းအပြင်စိတ်နှလုံးပူလောင်ခြင်းမှလွတ်ခင်းအောင်ရှောင်ရှားနိုင်ဖို့တို့တွေဆင်စဲမပြတ်ဆင်ခြင်သုံးသပ်ကြမယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးတော့အပူမီးတွေရှောင်ရှားနိုင်အောင်ကျိုးစားအထုတ်နိုင်ကြပါစေကုန်သတည်း